ရှိတာပေါ့ချစ်ငယ်ကလေချစ်ငယ်ဘဝမှာလေချစ်ငယ်မိခလာရလိုက်တယ်ဆိုတော့တခါမှမရှိခဲ့ဘူးမိခလာရလာဟာမိခလာကွာဒိုင်းပိုင်သွားတယ်ကွာမိခလာဒီအင်းပိုင်ကမိခလာဒီချပိုင်ကမိခလာဒီဂိုင်းပိုင်မိခလာဘဝမှာတခါမှမကြဘူးဘာစပွန်ဆာမှလည်းမိခလာမှမရှိဘူးဟိုကွက်ကူစူးစားတာအရင်ပြင်ပနာပဲဟိုအဲ့လိုမျိုးပေါ့တော့ဒါပေမဲ့ချစ်ငယ်အယုံလွယ်တယ်တနာတရကြောင့်ချစ်ငယ်ပဲလိန်ခံထိတာအကြီးပဲချစ်ငယ်တချို့ဆိုပွဲတွေဆိုချစ်ငယ်ပတ်စံမရှင်းမဲ့နဲ့ပြန်ခဲ့ရတဲ့ပွဲတွေလည်းအများကြီးပဲအဲတချစ်ဆိုပြီးတော့ thank you လို့ပြောပြီးတော့ပျောက်သွားတဲ့ contract တွေလည်းအများကြီးကြုံခဲ့ရတယ်အဲ့လိုမျိုးတွေပေါ့နော်ဒီနေ့ထိလည်းချစ်ငယ်ဒီလိုပါပဲသူများရဲ့လိန်ချင်းကိုချစ်ငယ်ဒီနေ့ထိခံရတော့မယ်အပြတ်စင်းစားတယ်ငါအတုံးမကြတာအတုံးမကြတာလည်းပါတယ်တကယ်လည်းဟုတ်တယ်လေချစ်ငယ်တို့စီးပွားရေးကောင်းမှချစ်ငယ်တို့ကမရှိပဲချစ်ငယ်တို့ချစ်မဆူတတ်တာလေဟို business sense ကချစ်ငယ်တို့မှာအရင်နေတယ်အဲ့တော့အဲ့ဒါကြောင့်လေဆုံရှုံသွားတယ်လို့ကိုဘွားရီဘွားရီမှလည်းမစင်ချေခဲ့ဦးတာရဲ့အဲ့လိုပြောလိုက်လို့မိခလာကညာခံထိတယ်ဆိုတော့မိခလာအရင်ဘွားညာခဲ့တဲ့အညာပိုင်ဖြစ်ခဲ့လို့ပေါ့ချစ်နိုင်တယ်တကယ်ချစ်ငယ်ပြန်စင်းစားတယ်ချစ်ငယ်ကိုအဲ့လိုလိန်သွားကြတယ်ညာသွားကြတယ်လာတယ်တကယ်ချင်းငါ့ကိုပြေးလိုက်ပါတော့အေးအေးအေးငါတလှပဲကြာမှာနော်โอเคပြန်မဆက်တော့အဲ့ဒါရောလည်းအများကြီးတကယ်လည်းအများကြီးယူသွားတယ်လို့လည်းအများကြီးချစ်ငယ်တို့မိသားစုဘဝမှာတိန်းထောင်ကျော်ဆိုတာတတော်လေးကိုချစ်ငယ်တို့ရှာခဲ့ရပါတယ်မောင်နှမတွေ၃ယောက်ပေါ့လေစူးပြီးတော့အဲ့ပတ်စံနဲ့လိန်ငန်းထိသွားတာပေါ့နော်အဲဒါပေမဲ့အဲ့လိုလိန်သွားတဲ့အတွက်ကြောင့်လေချက်ငယ်ရဲ့သူတို့ကလည်းအပြစ်မမြင်ပါဘူး။ဘာကြောင့်လဲဆိုတော့ကိုအသုံးမချလို့ခံရတာလေ။နောက်တစ်ခုကကိုတိုင်ကိုကဘောကမစင်ကြဲခဲ့ဦးတာရဲ့မစင်ကြဲခဲ့လို့ချက်ငယ်အခုလို့ခံရတာနော်။ချက်ငယ်စကဲဒီလိုတော့နေမှာမဟုတ်ဘူး။ဟုတ်တယ်မလား။ဘယ်လိန်ခံထိမှာလဲ။တော့ငါဒီဘောကငါခိုးခဲ့တယ်လိန်ခဲ့တယ်သူများတွေကိုစိတ်နှောက်ရှက်ပြီးခဲ့တယ်ဆိုတာကိုပြတ်သိတော့အဲ့နိုင်တမျှချင်းငယ်အခုကြင့်ကြအာထုတ်နေရတယ်ပါပါတယ်ရှိပါတယ်သားလေးအမချင်းငယ်ရတယ်မှန်တာတာလေဒီပြီးခဲ့တဲ့အာဆုခဲ့ရဟုတ်တာတဲ့ဆယ်တန်းဆောင်ဝဲအောင်တဲ့အာပြီးရနေစလုတ်တင်ထားတာအချောင်းမျိုးကြောင့်ပြတ်သွားတာအဲ့ရတာလေလေချင်းငယ်တင်ထားတာသိရတာလေအမျိုးသမီးညာကြီးနဲ့အန်ကနိုးနဲ့အဲ့လိုမျိုးတင်ထားတယ်ကြောက်လဲကြောက်ထားပြီးသားအမေရရှိသွားပြီ။နောက်ခါမိန်ကလေးကြီးပဲချင်းငယ်လုပ်ချင်တယ်။အဲ့ဒါလေးချင်းငယ်တည်ထားပြီးသားအကြောင်းကြောင့်ပြစ်သွားပြန်တော့ဆိုတော့ချင်းငယ်ထင်တယ်ဒီနှစ်အတွက်တင်းမှာကိုရှုတ်ကြည့်လိုက်။အဲ့ဒါလေးချင်းငယ်အရင်စဉ်းစားတယ်။သူ့ကြတော့ရည်စရာလေးနဲ့ချစ်စလူပြချစ်တယ်လေ။ချစ်လည်းချစ်တယ်သူ့မြင်နဲ့ပျော်ကြတယ်လေ။အဲ့လိုမျိုးလေးပေါ့ပျော်စရာလေးချင်းငယ်လုပ်ချင်တယ်။လူတွေအားလုံးကစိတ်ညစ်ကြတယ်ညားတဲ့ခါကျတော့ attention လေးတွေရောက်အောင်ပေါ့နော်။အဲ့ဒီ body ပါ။အိရှာကြောင့်လေးသွားပြီ။အန်ကရီရီတော့ချစ်ကြရောငငယ်လေးက18နှစ်တည်းကချစ်ကြစဆိုတာသူတို့လက်ထက်မှာပဲချစ်ကြကြီးပြင်လာတာလေကို့အဖေဆိုလည်းမမကို့ဦးလေးဆိုလည်းမမကို့ဆရာဆိုလည်းမမအဲ့တော့အန်ကတော့ရရှက်တယ်စကားပြောရင်သူကစကားလူတယောက်ကိုကြည့်လိုက်မျက်လုံးကြီးကိုကြည့်လိုက်ဒီလိုပဲခြားတာမျက်နှာကိုအောက်ပဲခြားတာရှက်စကားပြောရင်သူ့စကားပြန်နားထောင်ဖို့အတွက်ဘကိုးနဲ့တင်ရင်တော့နေတယ်ဟုတ်ကဲ့အဲ့ဒီတော့အဲ့လိုပြောတဲ့စကားကအကြာကြီးဥကြတော့သူကလုံးဝချင်းချက်ဆုံးတော့အဲ့လိုဖြစ်သွားတာเนาะဒီလိုဒီလိုပဲလာဒီလိုပဲလာတာเนาะဒီလိုပဲလာတာเนาะအာဒီလိုလာတာမနိုင်တော့မနိုင်တော့ဘာမှလည်းပူကောင်းတာဟာအရမ်းမိုက်ဒီလိုတွေပါနေဟိုစားလဲ press lady เนาะ hairstyle လေးကြည့်လိုက်